Obama ga Myanmar ပြည်ရဲ့ပြည်ပြင်ပြောင်းလဲရေးမှာအချုပ်ကိစ္စတွေနောက်ပြန်သွားနေတယ်လို့ပြောကြားလိုက်တာ ਨੇ ပတ်သက်ပြီးမြန်မာနိုင်ငံသားဌာနကတော့သူပထမတစ်ခေါက်လာတော့ကပြောကြားချက်တွေရဲ့80ရာခိုင်နှုန်းအကောင်အထည်ဖော်ပြနေပါပြီလို့တုံ့ပြန်ပြောဆိုလိုက်ပါတယ်ဒီသတင်းကိုတော့ဦးအောင်ကြီးကပေးပို့ထားတာပါခင်ဗျာနော်မလာစတောင်းနေကနေပြီးတော့ MICC မှာကျင်းပပြုလုပ်နေတဲ့အာဆီယံထိပ်သီးအစည်းအဝေးကိုအမေရိကန်သမ္မတဘာရက်အိုဘားမားတက်ရောက်လာပြီးမြန်မာနိုင်ငံရဲ့ပြည်ပြင်ပြောင်းလဲရေးတိကျချက်တွေကနောက်ကျောင်းပြန်လဲနေတယ်လို့ပြောကြားတာနဲ့ပတ်သက်ပြီးဒီပီပီကနိုင်ငံသားရေးဝန်ကြီးဌာနဒုတိယဝန်ကြီးဦးတန်းကျော်ကိုမေးမြန်းခဲ့ပါတယ်ဒီပီပီရဲ့မေးမြန်းမှုနဲ့ပတ်သက်ပြီးအခုလိုဖြေကြားသွားတာပါအဲ့တော့ဒီစစ်ချက်မှာနော်အဲ့တော့ကျွန်တော်တို့ကသူတို့ကိုဘုရားပေးဖို့လိုလားနော်အဲ့ဒါကျွန်တော်တို့ကဒါကျက်ကိုကြီးရဲဆိုတာဒါကအခုနှစ်ပြည့်လာဟိုထိုင်ပြီးတော့ကျွန်တော်တို့ဒါလုပ်ပါမယ်ဒါကြီးနာခဲ့တာတော့ဟုတ်ပါဘူးတော့ကျေးဇူးရပါတယ်ဒီမနေ့ငယ်ထုတ်ပြန်ပို့တော့မှာသူတို့ဟလာကြီးနာပါအဲ့တော့နိုင်ငံတိုင်းမှာတော့ဟလာအားလုံးကိုစိတ်ချတယ်ဆိုတော့ဘယ်လိုမှမရှိနိုင်ပါဘူးဒါကျွန်တော်အနေနဲ့ပြောရရင်တော့ဟလာကျွန်တော် personal နဲ့ပြောရရင်ဟလာကျွန်တော်တို့ကြီးနာထားပြီးတာရဲ့အဲ့60 90ရာခိုင်နှုန်းတော့ကျွန်တော်တို့လုတ်ပြီးခဲ့တယ်လုတ်လုတ်ထားရတယ်ကျွန်တော်မြင်တာပေါ့ဒါသူတို့ကမြင်တော့လည်းတိုးချင်တယ်ကျွန်တော်နော်အဲ့တော့ကျွန်တော်တို့ကတရားဝင်ရောက်ဆက်လုပ်တယ်ကျွန်တော်ဒီကံကားလည်းဆက်လုပ်ပါတယ်နော်အချိန်ကတော့ကိုကြီးကားတဲ့အတွက်ကိုအချိန်နဲ့ကိုလည်းကျွန်တော်တို့ကလုတ်ရင်ပြစ်နေတယ်လို့ဒါကျွန်တော်ရဲ့ personal အနေနဲ့ပြောချင်ပါတယ်ဝင်းကြီးရှင့်နော်မလား၁၂ရက်နေ့ညပိုင်းကိုကြိမ်မြောက်ရှေ့အချထိပ်သီးစီဝေကိုတက်ရောက်ရန်အမေရိကန်သမ္မတဘာရက်အိုဘားမားရောက်ရှိလာပြီးနော်မလား၁၃ရက်နေ့မှာတော့ရှေ့အချအစီဝေကိုတက်ရောက်ခဲ့ပါတယ်အဲ့ဒီစီဝေမှာအရှေ့အချစီဝါရေးတိုးတက်ကောင်းမွန်ဖို့နဲ့ဒေတာရင်းချန်ပီယံမှုကိစ္စများကိုဦးစားပေးဆွေးနွေးသွားတယ်လို့နိုင်ငံသားရေးဝန်ကြီးဌာနဒုတိယဝန်ကြီးကပြောကြားသွားပါတယ်ကျွန်တော်အောင်ကြီးပါ